ရှိတဲ့ဒီမှာတက်ရောက်လာကြတဲ့အသင်းသူတင်သားဆရာသမားမိတ်ဆွေအားလုံးကိုတွေ့ရတဲ့အတွက်အထူးပဲဝင်တာလေ။အများကြီးလည်းကျေးဇူးတင်တယ်။ကျွန်တော်ဒီနေရာရောက်လာမယ်လို့မမျှော်လင့်ပါဘူး။ကျွန်တော်ကယ်လီဖိုးနီးယားနေပြီးတော့ဂျွန်လ16ရက်နေ့ကထွက်လာတယ်။ထွက်လာပြီးကျွန်တော်တက်ဆတ်ကမှဆင်းတယ်။နော်တက်ဆတ်ဘာကျွန်တော်တို့အသင်းသူတင်သားတွေနဲ့ကျွန်တော်ဥပုံနဲ့တပတ်ဆောင်ခဲ့တယ်။အဲ့ဒီကနေတစ်ဆင့်ကျွန်တော်ဆက်ဆက်များခေါ်ဖိတ်တဲ့အတွက်ဆက်ဆက်များရှိရောက်လာတယ်။ဆက်ဆက်များရှိရနေပြီးတော့ဒီမှာသွားမယ်လို့ပြောတဲ့ခါကျတော့မမျှော်လင့်မဲရောက်လာတာဖြစ်ပါတယ်။ကျွန်တော်ခေါ်ဖိတ်တဲ့အတွက်ကျေးဇူးတင်တယ်။နောက်ဆရာဆလမာကတော့ကျွန်တော်ရန်ကုန်မှာလှုပ်လှုပ်တုန်းကကျွန်တော်နဲ့တူလှုပ်ခေါ်ဆောင်ပဲဖြစ်ခဲ့တယ်။သူ့ကိုလည်းအကြိုက်အိုးလူငယ်တွေရန်ကုန်နေရကောင်းကောင်းတိကျွန်းခဲ့တဲ့ကျွန်တော်မိတ်ဆွေတယောက်ဖြစ်ပါတယ်။ဒီမှာရောက်ရင်လည်းကျွန်တော်တရားဟောခိုင်းလိမ့်မယ်လို့ကျွန်တော်တခါမှလည်းမထင်ဘူး။သိလည်းမသိခဲ့ဘူး။နောက်ဒီရောက်တော့မှဆရာဆက်မြာပြောတယ်ဆရာတရားဟောရမယ်တဲ့။ဒါနဲ့ကျွန်တော်ဘာဟောရမလဲလို့ခေါင်းစဉ်ကိုမေးလိုက်တဲ့ခါကျတော့ခေါင်းစဉ်ကတော့ The Last and Final Call to the Remnant Church ဆိုတဲ့ခေါင်းစဉ်နဲ့ဟောပြီးပါဆိုပြီးတော့ကျွန်တော်တို့တွေ့ရပါတယ်။ဖြုံးနေဆိုတော့ကျွန်တော်လည်းဟောတာတော့ဘာပဲဖြစ်ဖြစ်ကောင်းကင်တမန်သုံးမသတင်းစကားပဲလို့ကျွန်တော်သိတယ်အဲ့ဒါနဲ့ပဲအဲ့ဒီခေါင်းစဉ်ကိုကျွန်တော်ရွေးချယ်လိုက်ပါတယ်ရွေးချယ်လိုက်တဲ့ခါကျတော့ကျွန်တော်ကန်တူကီပါတခါတရားဟောဘူးရယ်စကပြန်နဲ့သုံးတဲ့ခါကျတော့တဝက်တစ်ပြက်နဲ့ကျွန်တော်ဖြတ်ခဲ့ရတယ်အဲ့ဒါသင်္ကန်းစာယူထားတော့ဒီမှာတော့အကြီးကျယ်ကြိုတင်ဖြတ်ပတ်ဖြစ်မယ်ဆိုပြီးတော့ကျွန်တော်ပါဝါပိုက်နေကိုကျွန်တော်တဝက်ကြော်ကြော်လောက်ဖြတ်ပလိုက်တယ်တော့ဘာကြော်ကြော်ဖြတ်ပလိုက်လဲဖြတ်ပြစ်ပြီးတော့ကျွန်တော်တို့တူတူပဲတရားဟောဖို့ကျွန်တော်စဉ်းစားထားပါတယ်အခုကျတော့မလိုဘူးတဲ့ဗမာလိုအလုံးနားလေတယ်ဒါပေမဲ့မပြောနိုင်တာတခုပဲရှိလိမ့်မယ်ကျေးဇူးတင်တယ်နော်ကျွန်တော်ဝင်သားပါတယ်အဲ့တော့အချိန်ကတော့နည်းနည်းပိုရသွားတာလဲကျွန်တော်ကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်ဒီညနေတော့ကျွန်တော်ဒီမှာတော့ကျွန်တော်ဒီမှာတွေ့ရတဲ့ခေါင်းစဉ်ကတော့ဗျာရီကျန်းရဲ့အော်ဘယ်ရတဲ့တင်းဆိုတဲ့ခေါင်းစဉ်ဖြစ်နေတယ်။နော်ဒါပေမဲ့လည်းအဓိကကတော့အတူတူပဲဖြစ်ပါတယ်။ခေါင်းစဉ်တော့ကွာတယ်။ဒါပေမဲ့ဆိုလိုရင်းကတော့အတူတူပဲဖြစ်ပါတယ်။ကျွန်တော်တို့မြောက်ဝင်းရိုးစွန်းမှာရှာဖွေလိလာရည်သမားတွေတနည်းကြတော့သူတို့အဖို့တွေနဲ့ကွဲပြီးတော့ရေခဲပြင်ပင်လယ်ထဲမှာမျောနေတယ်။သူတို့ဘယ်တော့လာကြတယ်မလဲလို့သူတို့ကေတင်နဲ့တမောဘရော့ပြန်ရောက်လာမလဲလို့မျောတလင်းလင်းနဲ့အချိန်တည်းကတော်တော်ကြာလာခဲ့တယ်။နောက်ဆုံးတော့စားစရာတောက်စရာတိတ်မရှိတော့မရှိကြတဲ့ခါကျတော့အစာကိုဘစ်ကစ်ကိုတရက်ကိုတစ်ခုတစ်ခုတယောက်ကိုအလောက်တဝေစားခဲ့ရတယ်။အဲ့လိုဝေစားနေနေနောက်ဆုံးတယောက်တစ်ခုဘစ်ကစ်လည်းမရှိတော့မရှိတော့တဲ့ခါကျတော့သူတို့ကတော့တည်ဖို့ပဲပြင်စေကြဆိုဆိုပြီးအလုံးတညင်တညွန့်သေးတို့အတွက်မျောလင်းခြင်းမရှိတော့ဘူးတည်ဖို့ပဲသူတို့ဆုံးဖြတ်ကြပါတယ်ဒါပေမဲ့အဲ့ဒီနေ့မှာပဲအော်စရာကောင်းတာကသူတို့ကယ်တဲ့သင်္ဘောကနေအချက်ပြတဲ့အရာကိုသူတို့တွေးလိုက်ရတယ်တွေးတဲ့ခါမှာသူတို့ဝန်သားမဆုံးဖြစ်ကြတယ်တကယ်ကိုအားရကြတယ်ဒီကျွန်တော်တို့လည်းအခုကနော်တို့ဒါသူတို့ရဲ့နောက်ဆုံးသူတို့အဲ့ဒီသူတို့တိတ်ဖို့ပြင်ထားတဲ့အချိန်မှာပဲနောက်ဆုံးသူတို့ရဲ့အချက်ပြတွေ့တဲ့အခါမှာသိဝင်တာအားရကြတယ်ကျွန်တော်ကဘာမှဆိုရင်ဘုရားကိုယုံကြည်တဲ့သားသမီးတွေကကျွန်တော်တို့ကြောက်စရာလန့်စရာကောင်းတဲ့အခုကဘာရဲ့နောက်ဆုံးအချိန်ဒီမှာကျွန်တော်တို့တချို့ကစိတ်ဓာတ်တွေကျနေကြပါတယ်တချို့ကလည်းကဘာပေါ်မှာဘယ်လိုများဆက်သွားရမလဲလို့လဲကြောက်ရွံ့နေကြပါတယ်ဒါပေမဲ့ကျွန်တော်တို့ဘုရားကိုယုံကြည်တဲ့လူတွေကသာဝရရဲ့တစ်ဖက်ကမ်းမှာဘုရားသခင်ကကျွန်တော်တို့ကယ်လိုက်မယ်ဆိုတာမျှော်လင့်ချက်ကတော့ကျွန်တော်တို့ယုံကြည်သူတွေအားလုံးကအကြီးဆုံးမျှော်လင့်ချက်ဖြစ်ပါတယ်ကျွန်တော်တို့ရဲ့မျှော်လင့်ချက်ကတော့ကျွန်တော်ဘုရားသခင်ကကျွန်တော်တို့ဘာသတင်းပို့မလဲဘယ်လိုနည်းနဲ့ကယ်မလဲဘုရားသခင်ဘယ်တော့ကြွလာမလဲဆိုတာဒါကျွန်တော်တို့ရဲ့အကြီးဆုံးမျှော်လင့်ချက်ဖြစ်ပါတယ်အဲ့တော့ဘုရားသခင်ကကျွန်တော်တို့ဒီတာမန်ကျမ်းစာကိုပြန်လေ့လာကြည့်လို့ရှိရင်သူ့အချိန်နဲ့သူလူအပ်တဲ့အချိန်မှာလူအပ်တဲ့သတင်းကိုအများအားပို့ပေးပါတယ်။ဥပမာဖြင့်နော်အေးလက်ထက်မှာကျွန်တော်ဒီမှာဆိုလို့ရှိရင်နော်အေးစီမှာ
ဘုရားသခင်노에ကိုဘာပြောတယ်လဲဆိုရင်ကပ္ပဥစ္စာခန်းကြီး6 73 74မှာကျွန်တော်ဖတ်ပြမယ်ကပ္ပဥစ္စာခန်းကြီး6 ငယ် 73 74ပါဘုရားသခင်ဒီ노에အာမိန်တော်မူဒီကတရမအားလုံးတို့၏အဆုံးဒီငါးမျက်မှောက်တွင်ပေါ်လာပြီသူတို့ကြောင့်မြေကြီးသည်အာရမအမှုနှင့်ပြည့်လေအကဲစစ်မြေကြီးနှင့်တကွသူတို့ငါဖျက်ဆီးမည်နော်ခါရနော်အေကိုဘုရားသခင်ပြောလိုက်တယ်နော်အဲ့ဒီအချိန်မှာကဘာကြီးကတိတ်ဆိုးနေတယ်ဒါကြောင့်ဘုရားသခင်ကဒီအာရမမှုတွေနဲ့ပြေဝနေတဲ့ဒီကဘာကြီးကိုဆက်ထားလို့မဖြစ်တော့ဘူးဒါကြောင့်ဒီကဘာမှာရှိတဲ့တော်ဝါတွေနဲ့ကဘာပြည်ကြီးကိုသူဖျက်ဆီးမယ်ဆိုပြီးပြောလိုက်ပါတယ်။ဒါကြောင့်နော်အင်းနဲ့သူမိသားစုအတွက်တော့ဘာပြောပြန်လဲဆိုရင်ကျွန်တော်တို့ကိုဖာတစ်သားဖြင့်တင်းမောကိုကိုဖို့တီဆောက်လို့အထဲနိုင်လဲအခန်းများကိုလှုပ်လို့အတွင်းအပြင်ပတ်လဲကိုထင်းယူစင်းနဲ့တုတ်လိမ့်လို့လို့ဘုရားသခင်ကတင်းမောရဲ့အတိုင်းအတာအားလုံးကပေးပြီးတော့တင်းမောတီဆောက်ခိုင်းလိုက်ပါတယ်။တင်မောဒီဆောင်လိုက်ခိုင်းလိုက်တဲ့ခါကျတော့เนาะကျွန်တော်ဒီမှာဆိုလို့ရှိရင်နော်အေးကြီးကတင်မောကြီးကိုဒီဆောက်ပါတယ်စပြီးတော့ဒီဆောက်တဲ့ခါမှာဆိုလို့ရှိရင်အဲ့ဒီနှစ်ပေါင်း120ကြာတယ်နှစ်ပေါင်း120အတွင်းမှာဆိုလို့ရှိရင်နောင်တရကြပါနောင်တရကြပါဘုရားသခင်ထံမှာပြောင်းလဲကြပါမကြာခင်ရေလွှမ်းမှုတော့မယ်ကဘာကြီးပျက်စီးတော့မယ်လို့နော်အေးကဟောခဲ့တယ်ပြောခဲ့တယ်လူတွေကိုတွေးသမျှလူတွေကိုလိုက်ပြီးတော့ပြောနေတယ်နော်အဲ့တော့အဲ့လိုပြောတဲ့ခါမှာလူတွေကဘယ်လိုပြောကြလဲဟာတချို့ကဘာပြောလဲဆိုတော့ဟာတို့တမိုင်းဆရာကြီးကြီးကိုသွားမေးတယ်ကမ္ဘာတမိုင်းမှာဒီလိုဖြစ်ခဲ့တာတခါမှမရှိဘူးဒါမှဖြစ်နိုင်တဲ့အရာပဲဟာတချို့ကလည်းဘာပြောလဲဆိုတော့တို့ပထဝီအကြောင်းကောင်းကောင်းနားလည်တဲ့ပုံကူတွေကိုတို့သွားမေးကြည့်ရယ်ဆွေးနွေးကြည့်ရယ် geologist တွေနဲ့ဆွေးနွေးကြည့်ရယ်တို့ကဘာပြောလဲဒါမျိုးလုံးဝမဖြစ်နိုင်ဘူးလို့ပြောတယ်အဲ့တော့တမိုင်းဆရာတွေလည်းမယုံဘူး geologist တွေလည်းမယုံဘူးသိပ္ပံပညာရှင်တွေသွားမေးတဲ့ခါကျတော့လေဒါမဖြစ်နိုင်ဘူးလို့ပြောတယ်ဒီဖိုးရအသက်ကြီးနေပြီသပင်းတွေဖြူနေပြီဒီဖိုးရဆိုလို့ရှိရင်တငယ်ပြန်နေပြီတယူတန်တစောက်ကန်းသမားကြီးပါလို့သူ့ကိုဆွဆွဲကြပါတယ်ဒါမဲ့ noise ရတော့စိတ်မပြတ်ဘူးတင်မောကြီးကိုတိဆောက်တယ်နော်တင်မောကြီးကိုတိဆောက်တယ်တင်မောကြီးကိုတိဆောက်ပြီးတော့တင်မောကြီးပြီးတဲ့ခါကျတော့မကြခင်မိုးရွာတော့မယ်ရေကြီးတော့မယ်တင်မောတွေကိုငွေညပါလို့ပြောတယ်လူတွေလာကြည့်တယ်လူတွေတရားအောင်မဝင်ဘူးဒါမဲ့တရိတ်ဆန်တွေကဝင်တယ်ဒါမဲ့သူတို့တော့စိတ်ထဲမှာတော့စဉ်းစားမှာပဲဒါဖြစ်ကောင်းဖြစ်လိမ့်မယ်ကြည့်တရိတ်ဆန်တွေကဝင်လာကြတယ်တရိတ်ဆန်တွေကဝင်တယ်လူတွေကမဝင်ဘူးကဲနောက်ဆုံးတော့တူတူပဲကျွန်တော်တို့အားလုံးသိပြီးသားအရှိမချဲ့တော့ပါဘူးမိုးရီရွာเนาะပြီးတော့ရေတွေကြီးလာတယ်ကျွန်တော်တို့အားလုံးလူတွေအရဆိုရင်ရေထဲမှာနှင်းမြုပ်ပြီးတော့ကျွန်တော်တို့တင်မိုးတွေဝင်နေ၈ယောက်ကလွဲလို့ရှိရင်ဂျန်တဲ့လူတွေအားလုံးသေဆုံးကုန်တာကျွန်တော်တွေ့ရပါတယ်အားလုံးဂျန်တဲ့လူတွေသေဆုံးသွားတာကိုတွေ့ရပါတယ်ချစ်တော်ညီကိုမောင်တို့ပေါင်းတို့ခင်ဗျားတို့ကျွန်တော်တို့ခုချိန်ခါမှာလဲဘုရားသခင်ကကျွန်တော်တို့ဘာသတင်းပို့ထားတယ်လဲဒါကျွန်တော်တို့နော်အေးအကြောင်းကိုကျွန်တော်တို့လေ့လာမယ်ဆိုလို့ရှိရင်နော်အေးလက်ထက်ကကျွန်တော်တို့သတိပြုရမယ့်အချက်ကဘုရားသခင်ကသတင်းပို့တယ်အဲ့ဒီတင်သတင်းကိုယုံကြည်တယ်လက်ခံတယ်လိုက်နာတဲ့လူတွေကကြေတင်ရတယ်အဲ့ဒီသတင်းကိုကြားတယ်မယုံဘူးလက်မခံဘူးငင်းပယ်တယ်အဲ့ဒီလူတွေအားလုံးသိတယ်အဲ့တော့ဘုရားသခင်ရဲ့သတင်းစကားပို့ပြီးတဲ့သတင်းစကားကိုလက်ခံရင်ထားဝရတဲ့လက်မခံမဲနဲ့ငင်းပယ်ရင်တည်ခြင်းเนาะအဲ့ဒီမှာလူနှစ်စုကွဲသွားတာကိုကျွန်တော်တွေ့ရှိရပါတယ်ဒါကျွန်တော်တို့သတိပြုရမယ့်အချက်ဖြစ်ပါတယ်เนาะအဲ့တော့ဘုရားသခင်ရဲ့သတင်းစကားကိုလိုက်နာမယ်နားထောင်မယ်စောင့်ရှောက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကယ်တင်ခြင်းရမှာဖြစ်ပါတယ်ဘုရားသခင်ပေးတဲ့သတင်းစကားကိုမလိုက်ရှောက်ဘူးဆိုရင်တော့ကျွန်တော်တို့ကယ်တင်ခြင်းဆုံးရှုံးသွားမယ်ဆိုတာဒါနော်အေးရဲ့သင်္ဘောကနေကျွန်တော်တို့သင်ခန်းစာပေးနေတာဖြစ်ပါတယ်နောက်တစ်ခုကတော့ခဏဘုရားသခင်ကကျွန်တော်တို့အတွက်ဘာသတင်းစကားတွေပို့ပေးနေသလဲဘုရားသခင်ကဒါဆိုရင်ကျွန်တော်ခုနောက်ဆုံးအချိန်မှာကျွန်တော်တို့ပြင်ဆင်ဖို့ကျွန်တော်လောကမှာရှိတဲ့ကျွန်တော်တို့သားသမီးတွေကိုပြင်အစ်စ်ပြင်ဆင်ဖို့ရာဘာသတင်းပေးထားလဲဘုရားသခင်ဘာမှမပေးဘူးလားတချို့ကလည်းနေကြပါတယ်ဒ
ဒါပေမဲ့ကျမ်းစာထဲမှာအာမုဏ္ဍကတိကျမ်းအခန်းကြီး3အခန်းငယ်9ကိုဖတ်ကြည့်ပါအာမုဏ္ဍကတိကျမ်းအခန်းကြီး3ငယ်9မှာဘုရားသခင်ကသူ့ရဲ့ prophet တွေကိုမဖော်ပြပြပဲဘယ်အရာကိုမှမလုပ်အဲ့တော့ကျွန်တော်တို့ကဘာကြီးပျက်စီးမဲ့နောက်ဆုံးအခြေအနေနဲ့မဖော်ပြပြပဲနဲ့ဘုရားသခင်မလုပ်ဘူးဆိုတာကျွန်တော်ဘာမှတန်တရားဖြစ်စရာမလိုပါဘူးအဲ့တော့နောက်ဆုံးဘယ်လိုအခြေအနေဖြစ်မလဲဆိုတာကိုဘုရားသခင်ကပေါ်ပြမယ်လို့လည်းကျွန်တော်တို့ဒီမှာအဲ့ဒီသတင်းကအဲ့ဒီအချက်ကနေကျွန်တော်တို့သိရှိနိုင်ပါတယ်နော်မဿဲ24အငယ်49ကိုဖတ်ကြည့်လို့ရှိရင်တော့ဘာပြောလဲနောအေးလက်ထက်၌ဖြစ်တဲ့ခဲသို့လူသားလက်ထက်၌ဖြစ်လိမ့်မယ်နောအေးလက်ထက်၌ဖြစ်တဲ့ခဲသို့လူသားလက်ထက်၌ဖြစ်လိမ့်မယ်ကဘာဦးကျမ်းအခန်းကြီး6ကိုဖတ်ကြည့်ပါနောအေးလက်ထက်ကဘာဖြစ်လဲအချက်၄ချက်ဖြစ်ပါတယ်နံပါတ်1လူဦးရေကြည့်ကြတူပွားတယ်နမနှစ်လူတွေကໃຈတလူສົ່ງဖက်ကြတယ်နော်ໃຈတလူສົ່ງဖက်ကြတယ်အာရမမှုတွေနဲ့ပြေးဝနေတယ်လူတွေအကြံစီတွေအများဘုရားသခင်ရှေ့မှာပုတ်ဆက်ပြီးတော့နေတယ်လူတွေအကြံစီစိတ်နှလုံးအကြံစီတွေကအများပုတ်ဆက်ပြီးတော့နေတယ်ခဏပြန်ကြည့်ကျွန်တော်တကယ်ပဲနော်အေးလက်ထက်လို့ဖြစ်တယ်လို့ဖြစ်နေတယ်။ခဏကျွန်တော်အမေရိကန်ပြည်ရဲ့အခြေအနေကိုပြန်ဖတ်ကြည့်ရင်ကျွန်တော်တို့လေးတွဲလက်ထက်ရင်သုံးတွဲကကွဲသွားတယ်အဆုံးထိမပေါင်းကြဘူး။ဟုတ်။အဓိပ္ပာယ်က85ရာခိုင်နှုန်းကကွဲသွားတယ်။ပြီးတော့ဒါ living together တခါမှလက်မထပ်ဘဲနဲ့အတူနေတဲ့လူကလည်းအများကြီးရှိတယ်။နောက်တစ်ခုကစိုက်တယ်လို့ဆုံးဖက်တဲ့အပြင်ယောက်ျားယောက်ျားချင်းစုံဖက်မိန်းမမိန်းမချင်းစုံဖက်ကျွန်တော်တို့ကျွန်တော်ဆန်ဖရန်စစ္စကိုဘက်သွားလေတယ်သွားလေတဲ့ခါကျတော့အရင်တော့ကျွန်တော်ဆန်ဖရန်စစ္စကိုမြို့ထဲမှာတိတ်ပြီးတော့မလည်ဘူးပါဘူးအခုတခါကျတော့ကျွန်တော်အတင်းသားတွေတည်းက3ယောက်လောက်ကတက္ကစီမောင်းနေတယ်တက္ကစီမောင်းနေတယ်ဆိုတော့အားဆရာကိုလိုက်ပို့မယ်နေရာတကာလျှောက်လိုက်ပို့တယ်အဲ့ဒီမှာဂေးရွက်နော်ယောက်ျားချင်းမိန်းမချင်းဖက်ကြနာညာကျွန်တော်မျက်စိထဲမှာလာကြည့်ရတာတော့ဘယ်လိုခံစားရလဲမသိဘူးကျွန်တော်နေလို့ကျွန်တော်မပြောဘူးအဲ့ပါเนาะအဲ့တော့အခုခေတ်ကဘယ်လိုတွေဖြစ်နေပြီလဲဆိုတာအာရမမှုတွေဘယ်လောက်ပြေးဝနေလဲဒါတွေလဲကျွန်တော်တို့ဘာမှပြောစရာမလိုပါဘူးခဏဘယ်နေရာမှာလုံခြုံနေဆိုတာမရှိဘူးအများအမဲမြို့တွေပေါ်မှာဆိုလူတွေကပြောကြတယ်လူအများကြီးစုတဲ့နေရာမသွားနဲ့တော့မသွားနဲ့တော့တော်ကြအသေးခံဘုံခွဲသမားနဲ့တိုးသွားပြန်ခဏခဏတွေတကားတွေကြားနေရတယ်ဘာမှပြင်းမရှိတဲ့လူတွေဘာတော့မှမမျော်လင့်တဲ့အချိန်မှာသေသေးသွားကြတာလေအာရမမှုတွေကဘလောက်များနေလဲဆိုတော့ဒီနေ့ကဘာမှတွေ့ရပါတယ်နော် no e letter night ဖြစ်တယ်လို့ဖြစ်လိမ့်မယ်အခုချိန်ကမှကျွန်တော်ကဘာရဲ့အချိန်တွေကတကယ် no e letter night ဖြစ်တယ်လို့ဖြစ်နေပြီဆိုတော့ကျွန်တော်တွေ့ရပါတယ်အဲ့တော့ဘုရားသခင်က no e letter လို့ဖြစ်နေလို့ရှိရင်ဘုရားသခင်ကကျွန်တော်တို့ကိုဘယ်လိုသတင်းပို့တယ်လဲကျွန်တော်တို့ရှိသူတည်င်ပို့မယ်ဆိုတော့ဘုရားသခင်ကကျွန်တော်တို့ကိုဂရုထားပါတယ်။ဘုရားသခင်ပို့တော့တည်င်ကတော့ဘယ်ထဲကနေပို့မလဲ။ဗျာဒိတ်ကျမ်းကနေ message from the revelation ။နော်ဗျာဒိတ်ကျမ်းကနေပြီးတော့ကျွန်တော်တို့ကိုပို့ပေးတဲ့တည်င်ဖြစ်ပါတယ်။နော်။ကဲဗျာဒိတ်ကျမ်းခန်းကြီး1အငယ်1မှာကျွန်တော်ဖတ်ပြမယ်။ကာလမကြာမြင့်မီဖြစ်ရမည်အကြောင်းအရာများကိုယေရှုခရစ်သည်မိမိစေကံကြွန်အားပြစီခြင်းကဖျားသခင်အပ်ပေးတော်မူသောသခင်ယေရှုခရစ်ဗျာဒိတ်တော်ကိုဆိုပြအားထိုသခင်သည်မိမိကောင်းရင်တမန်ကိုစေလွတ်၍မိမိအစေကံကြွန်ယောဟန်အားဗျာဒိတ်တော်အရေးကိုပြတော်မူ၏နော်ကျွန်တော်ဒီပါဖတ်ကြည့်မယ်ဆိုလို့ရှိရင်ပထမဦးဆုံးဖျားသခင်ကသခင်ယေရှုခရစ်ကိုပေးတယ်အခုခရစ်တော်ဘုရားကြွလာကနေမှာဖြစ်ပြမဲ့ဒီဗျာဒိတ်ကိုပေးတယ်သခင်ယေရှုခရစ်ကကောင်းကင်တမန်ကိုပေးတယ်ကောင်းကင်တမန်ကနေပြီးတော့ခရစ်တော်ရဲ့ကြွဖြစ်တဲ့ရှေယောဟန်ထံကိုအဲ့ဒီစာအုပ်ကိုသွားပေးတယ်လို့ဖော်ပြထားတာတွေ့ရပါတယ်ဒါမှမဟုတ်အဲ့ဒီစာအုပ်ကိုကျွန်တော်တို့ဘယ်လိုခေါ်တယ်လဲနော်ကျွန်တော်တို့မှဆိုရှင်ခရစ်တော်ရဲ့ဗျာဒိတ်တော်နော် Revelation of Jesus Christ နော်ခရစ်တော်ရဲ့ဗျာဒိတ်တော်လို့ကျွန်တော်တို့အမည်ပေးထားတာကျွန်တော်တွေ့ရှိရပါတယ်ကဲကျွန်တော်တို့ဒီမှာဆိုရှင်ဒီပလေးဗျာဒိတ်ကျမ်းအခန်းကြီး1အငယ်3ကိုကျွန်တော်ပြန်ဖတ်ကြည့်အောင်ဗျာဒိတ်ကျမ်းအခန်းကြီး1အငယ်3မှာကျွန်တော်နဲ့ဖတ်ပြမယ်
ကာလအချိန်ရောက်လို့နီးပြီဖြစ်၍ဤအနာဂတ်စကားကိုကြည့်ရှုဖတ်ရနားထောင်၍ရေးထားသမျှတို့ကိုစောင့်ရှောက်တော်သူတို့ဒီမင်္ဂလာရှိကြ၏ကျွန်တော်ပမာပြအရရမှာကျွန်တော်တရားဝဲရည်အများကြီးကျွန်တော်ကျင်ပါခဲ့ပါတယ်တော်တော်များများခရစ်ယာန်တွေထဲမှာဗာပြောလဲဆိုလို့ရှိရင်အာဘာတွေကျွန်တော်သွားမှာဖတ်နဲ့သိမှာဖတ်နဲ့ ယူသွားလိမ့်မယ်။ဘာတွေမှမသိဘူး။အယုတ်တွေနဲ့အကောင်တွေနဲ့ဘာပြောဒီမှလည်းမသိဘူးဆိုတဲ့လူတွေအများကြီးကျွန်တော်တွေ့ခဲ့ရတယ်။နော်။ဒါမဲ့ကျမ်းစာတော့ဘာပြောလဲ။ကာလအချိန်ရောက်လို့နီးပြီဖြစ်၍ဤအနာဂတ်စကားကိုကြည့်ရှုဖတ်ရနားထောင်၍ရေးထားသမျှတို့ကိုစောင့်ရှောက်တော်သူတို့သည်မင်္ဂလာရှိကြ၏။ ရှိထားသမျှတို့ကိုစောင့်ရှောက်တော်သူတို့သည်လိုက်ရှောက်တော်သူတို့သည်မင်္ဂလာရှိတယ်လို့ပြောပါတယ်။အဲ့တော့ကျွန်တော်တို့မှာဗျာဒိတ်ကျမ်းမှာဆိုလို့ရှိရင်ကျွန်တော်တို့တချို့ကလေးလာဘူးမလို့ဘူးလေးလာရင်လည်းနားလည်မှာမဟုတ်ဘူးလို့ခရစ်ယာန်တွေထဲမှာယုံနေတာရှိပါတယ်။နော်ပြီးတော့ဂနေ့ဗျာဒိတ်ကျမ်းကိုအခြားအသင်းတွေကအတိတ်ပဲပေါ်နေတာလဲအများကြီးတွေ့ရပါတယ်။သူတို့ကဘာဖြစ်လို့ဗျာဒိတ်ကို
သူဘယ်တော့မှနားလဲမှာမဟုတ်ပါဘူးနောက်တစ်ခုသူတို့ကတော်တော်များများခရိယန်တွေကဓမ္မဟောင်းကမလို့တော့ဘူးလို့ပြောတဲ့လူတွေတော်တော်များများရှိနေတာတွေ့ရပါတယ်ဒါမှမဟုတ်ဒါဆိုရင်ဓမ္မသစ်ကိုအကုန်ဖတ်သလားဆိုတော့ဇာတိလည်းနားမလဲဘူးဟေပြဲကိုနားလဲလားလို့မေးတော့ဟေပြဲလည်းနားမလဲဘာဖြစ်လို့နားမလဲလဲဟေပြဲကဘာကိုပြောနေတာလဲဟေပြဲကကဘာဥကြံဝိပုယကြံတော်လေကြံတရားဟောရကြံမှာမောရှိပူဇော်ခဲ့တဲ့ဆက်ကပ်ခဲ့တဲ့အရာတွေကဘယ်လိုလဲဘာကိုပုံဆောင်ထားသလဲဆိုတာရှင်းပြနေတာဖြစ်ပါတယ်အဲ့ဒီမောရှိရဲ့တဲတော်အကြောင်းကိုနားမလဲရင်ဟေပြဲကိုတသလုံးဖတ်အလွတ်ကျက်ဘယ်တော့မှရပါမဟုတ်ဘူးဒါကြောင့်တို့ဟေပြဲကိုလည်းအများသောခရိယန်တွေကသိနားမလဲကြပါဘူးเนาะဘာမို့ကျွန်တော်ဒီမှာဖျားရိတ်ကြားကကျွန်တော်တို့နားမလည်ဖို့ဆိုတာမဟုတ်ဘူးဖျားသခင်ကကျွန်တော်တို့နားလည်ဖို့ဖျားသခင်ကကျွန်တော်တို့ခရစ်တော်ကနေတဆင့်ပေးခဲ့တယ်ဒါကြောင့်ဖျားရိတ်ကြားဆိုရင်ခရစ်တော်ရဲ့ဗျာဒိတ်တော်လို့ဖော်ပြထားတာတွေ့ရပါတယ်နော်အဲ့တော့ကျွန်တော်တို့ဖျားရိတ်ကြားကိုလေ့လာမယ်ဆိုလို့ရှိရင်ကျွန်တော်တို့ဖျားရိတ်ကြားကိုလေ့လာမယ်ဆိုလို့ရှိရင်တော့အဓိကသတင်းစကားဆိုရင်ဖျားရိတ်ကြားအခန်းကြီး14ရနေပြီးတော့ဖျားရိတ်ကြားတစ်ခုလုံးမှဆိုရင်အဲ့ဒီကနေဖျားဆင်းသွားတာဖြစ်ပါတယ်ဒါကြောင့်အဓိကအကြဆုံးအချက်ကတော့ဗျာဒိတ်ကျမ်းအခန်းကြီး14ကိုဦးစားပေးပြီးလေ့လာမှာဖြစ်ပါတယ်။ဗျာဒိတ်ကျမ်းအခန်းကြီး14ရနေပြီးတော့အခြားအချက်တွေအခြားအချက်တွေကိုကျွန်တော်တို့အခြားသတင်းတွေအရဆိုအဲ့ဒီကနေဖြန့်သွားတဲ့ဖြာဆင်းသွားတဲ့သတင်းတွေပဲဖြစ်တာကိုတွေ့ရပါတယ်။ဗျာဒိတ်ကျမ်းအခန်းကြီး14အငယ်14မှာကျွန်တော်ဖတ်ပြမယ်။တဖန်ငါကြည့်ရှုလင်ဖြူသောမိုးတိမ်ရှိလူသားတော်နဲ့တူသောသူသည်ခေါင်းပေါ်၌ရွှေတဖူကိုဆောင်းလျက်ထက်သောဒဇင်ကိုကင်လျက်မိုးတိမ်ပေါ်မှာထိုင်တော်မူ၏။เนาะကျွန်တော်တစ်ခေါက်ပြန်ဖတ်အောင်မယ်။တဖန်ငါကြည့်ရှုလျင်ဖြူသောမိုးတိမ်ရှိလူသားတော်နဲ့တူသောသူသည်ခေါင်းပေါ်မှာရွှေတဖူကိုဆောင်းလျက်ထက်သောဒဇင်ကိုကင်လျက်မိုးတိမ်ပေါ်မှာထိုင်တော်မူ၏လို့မှာဖော်ပြထားပါတယ်။ဒါဘာကိုဆိုလိုတာလဲဘသူကိုဆိုလိုတာလဲဘယ်လိုလဲဒါကျွန်တော်တို့အဓိပ္ပာယ်ဘယ်ကနေရှာမလဲကျမ်းစာရဲ့အဓိပ္ပာယ်ကိုကျမ်းစာအနေနဲ့ဖော်ပြပါတယ်ကျမ်းစာရဲ့အဓိပ္ပာယ်ကိုကိုကြိုက်တဲ့နေရာနေဆွဲယူပြီးဖော်ရင်ဘယ်တော့မှမမှန်ပါဘူးကျမ်းစာရဲ့အဓိပ္ပာယ်ကိုကျမ်းစာအနေနဲ့ကျွန်တော်တို့အဓိပ္ပာယ်သိကျင်လို့ရှိရင်ကျမ်းစာအနေနဲ့ကျွန်တော်တို့ရှာရမှာဖြစ်ပါတယ်ဒါမှမဟုတ်မဿဲခန်းကြီး73မှာဖတ်မယ်ဆိုရင်ကျွန်တော်တို့အားလုံးသိရဲ့ခရစ်တော်ပေးတဲ့ဥပမာလေးတနေ့ကျတော့လေတွေထဲမှာသူ့လေကိုသွားပြီးတော့စပါးတွေသွားကျဲတယ်သူတနေ့သုံးရအိမ်ပြအိမ်နေတယ်အပင်တွေပေါက်လာပြီဆိုတော့သွားကြည့်တယ်ပေါက်တယ်ဟာပေါက်လာတဲ့အခါကျတော့စပါးပင်တွေမကဘူးပေါင်းပင်တွေပါပေါက်နေတယ်နော်ပေါင်းပင်တွေပါပေါက်နေတယ်ဒါနဲ့သူ့တခင်ကိုပြောတယ်ကိုရောကျွန်တော်တို့ကျဲတုန်းကစပါးပဲကျဲခဲ့တာဒီပေါင်းပင်တွေကဘယ်လိုလုပ်ရောက်လာလဲကဲကျွန်တော်တို့အဲ့ဒီပေါင်းပင်တွေကိုကျွန်တော်အခုနှုတ်ပြစ်မယ်လို့ပြောပါတယ်အဲ့နဲ့တခေရှုခရက်ဘာပြောလဲမတုံနဲ့မြက်ပင်နဲ့စပားပင်ကပုံစံကြီးကလည်းတူတယ်ပောက်တာလည်းကတ်နေတယ်ကတ်နေတဲ့ခါကျတော့အခုပောက်ပစေတော့
ောင်းပင်နဲ့စဘာပင်ရောပြီးတော့ပေါက်နေတယ်ပေါက်ပစိတော့မိုးရွာရင်လည်းအတူတူပဲရွာမယ်မြေဩဇာကျွေးရင်လည်းအတူတူပဲကျွေးမယ်နေပူရင်လည်းအတူတူဒါဆိုရင်ဘယ်အချိန်မှခွဲမလဲစဘာရိတ်တဲ့အချိန်ကြလို့ရှိရင်ပထမဦးဆုံးပေါင်းပင်တွေကိုရွေးနှုတ်ပြီးမီးရှို့ပစ်မယ်စဘာပင်တွေကိုစုသိမ်းသွားမယ်နော် Now ဘာပြောလဲစဘာရက်တယ်လို့ရမယ်အဖြစ်မုံတွေကိုမီးရှို့ပစ်မယ်စဘာစုတွေကိုစုသိမ်းသွားမယ်နော်ဒါပါဘူးဆိုလို့တည်းလေเนาะကျွန်တော်တို့ဒီမှာမဿဲ33 39မှာကျွန်တော်နေနေအတိတ်ပဲရှင်းထားတယ်ကျွန်တော်ဖတ်ပြမယ်ကိုရောကကောင်းသောမျိုးစုသည်ကောင်းသောမျိုးစုကိုကျဲသောသူသည်လူသားဖြစ်လယ်၌လယ်ကားဤလောကဖြစ်ကောင်းသောအစီကနိုင်ငံတော်သားဖြစ်တောမျိုးစီကနတ်ဆိုးသားဖြစ်တောမျိုးစီကိုကျဲသောရန်သူကမာနဖြစ်စဘာရိတ်သောကာလကဤကဘာကုံဆုံးသောကာလဖြစ်စဘာရိတ်သောသူကကောင်းဝိတ္တမန်ဖြစ်တောပြင်တို့ရွေးနှုတ်၍မီးရှို့တဲ့ကဲ့သို့ဤကဘာအဆုံး၌ဖြစ်လတံကျွန်တော်ဒီမှာဗာပြောထားလဲလေကတော့ဒီကဘာကိုပုံဆောင်ထားတာတောပင်တွေကတော့ဖျားမယုံနဲ့မာနရဲ့သားသမီးတွေကိုပုံဆောင်ထားတာစဘာပင်တွေကတော့ဖျားကိုယုံကြည်တဲ့လူတွေလက်ခံတဲ့လူတွေဖျားသားသမီးတွေကိုပုံဆောင်ထားတာစဘာရိတ်တဲ့ကာလကတော့ကဘာအဆုံးမှဖြစ်တယ်ပေါင်းမင်းတွေကိုရွေးနှုတ်ပြီးမီးရှို့တယ်လို့ကဘာအဆုံးမှဖြစ်မယ်နော်ကဘာအဆုံးမှဖြစ်မယ်လို့ကျွန်တော်ဒီမှာဖော်ပြထားပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့ဒီလောက်ဖော်ပြရင်เนาะကျွန်တော်တို့သဘောတရားကတိမ်မမထိုင်တဲ့လူကဘာတူလဲဆိုတာလဲကျွန်တော်တို့ရိပ်မိလောက်ပါပြီ။ဗျာဒိဆက်လေးအငယ်15ကိုကျွန်တော်ဆက်ဖတ်ပြမယ်။ကောင်းဝင်တမန်တပါးသည်ဗိမာန်တော်ထဲကထွက်၍ကိုရောဤဒဇင်ကိုလွှတ်၍စဘာကိုရိတ်တော်မူပါ။ရိတ်ရသောအချိန်ကာလရောက်ပါပြီ။မြေကြီး၌ရိတ်ရသောစဘာမဲ့ပါပြီဟုမိုးတိမ်ပေါ်မှာထိုင်သောသူကိုကြီးသောအတာနှင့်ဟစ်အော်လေလို့ဖော်ပြတာတွေ့ရပါတယ်။နော်အဲ့တော့ကျွန်တော်ဒီမှာဆိုရင်ဘာရရသောကာလကကဘာကုံဆုံးတဲ့ကာလဖြစ်တယ်။အသီးနှံနဲ့ရိပ်ရတဲ့ကာလကနောက်ဆုံးမှဆိုရင်ဘုရားသခင်ကကြွလာပြီးသူသားသမီးတွေကိုတိမ်တဲ့ကာလဖြစ်တယ်။ဒါကိုပုံဆောင်ထားတာဖြစ်တယ်ဆိုတာကျွန်တော်တွေ့ရပါတယ်။ဒရိကျ14အငယ်16မှာကျွန်တော်ထပ်ဖတ်ပြအောင်မယ်။မိုးတိမ်ပေါ်မှာထိုင်သောသူသည်မိမိဒဇင်ကိုမြေကြီး၌တွင်း၍မြေကြီး၏စဘာကိုရိတ်တော်မူ၏ချက်တော်ညီကမွန်ပေါင်းတို့ဒါဘာလို့ဆွေးလို့ရလဲเนาะကျွန်တော်တို့ဒီမှာเนาะကျွန်တော်တို့ဒါဘာလို့ဆွေးလို့ရလဲခရစ်တော်ကြွဒုတိယကြွလာခြင်းကိုဆွေးလို့ရဖြစ်ပါတယ်เนาะခရစ်တော်ဒုတိယကြွလာခြင်းကိုဆိုလိုတာဖြစ်ပါတယ်ဒါမှမဟုတ်ခရစ်တော်ဒီလောကကိုတဖန်ပြန်ကြွလာတော့မယ်ဆိုတာငိုတိမ်မှာမှာထိုင်တော့သူကဒဇင်ကိုကင်ထားတယ်ဆိုတဲ့ပုံကခရစ်တော်ဘုရားကိုဆိုလိုတာဖြစ်ပါတယ်ခရစ်တော်ဘုရားတဖန်ပြန်ကြွလာမယ်ကမ္ဘာအဆုံးမှာပြန်ကြွလာမယ်စဘာရိတ်တယ်လို့ရိတ်မယ်ပေါင်းမင်းတွေကိုရွေးနှုတ်ပြီးမီးရှို့ပစ်မယ်စဘာစီတွေကိုတိမ်သွားတယ်လို့သူသားသမီးတွေကိုသူတိမ်စီသွားမယ်စဘာရတ်တယ်လို့ရမယ်အဖြစ်မုံတွေကိုမီးရှို့ပစ်မယ်ကောင်းတဲ့စဘာတွေကိုတိမ့်စီသွားမယ်ချစ်တော်ညီကိုမွန်ပေါင်းတို့ဒီနေ့ကဘာမှာဘာသာတွေအများကြီးရှိပါတယ်ခိုင်ကနာတွေအများကြီးရှိပါတယ်ဒါမှမဟုတ်ဘုရားသခင်ကြွလာတဲ့ခါမှာခိုင်ကနာတွေဘယ်ခိုင်လဲဆိုတာအဓိကမဟုတ်ပါဘူးခိုင်ကနာတွေလူကနှစ်မျိုးပဲကွဲသွားမှာဖြစ်ပါတယ်ဘုရားကိုတကယ်ယုံကြည်လက်ခံတဲ့လူနဲ့တကယ်ဒီဖျားစကားဖျားသတိပေးတဲ့အရာတွေကိုလိုက်လျှောက်နားထောင်ပြီးလက်ခံတဲ့လူနဲ့လက်မခံတဲ့လူနှစ်စုပဲ꿰သွားမှာဖြစ်ပါတယ်ချစ်တော်ညီကောင်တို့ပေါင်းတို့ခင်ဗျားတို့ကျွန်တော်တို့အဲ့ဒီလူနှစ်စုတည်းမှာတစုစုတော့ပါရမယ်ကျွန်တော်ဂျားနေဝါရမရှိဘူးဟာအဲ့တော့ဖျားသခင်ရဲ့ကိုယုံကြည်လက်ခံပြီးဖျားသခင်စကားကိုနားထောင်တဲ့လူတွေမှာကျွန်တော်တို့ပါမလားတမန်ဖို့ရင်ဘုရားသခင်ရဲ့စကားကိုညင်းပယ်ပြီးကျွန်တော်တို့ပေါင်းပင်
နတ်ဆိုးသားသမီးဘက်ကိုကျွန်တော်တို့ပါမလားကျွန်တော်နှစ်ခုဒီနှစ်ခုထဲမှာတစ်ခုပဲကျွန်တော်တို့ပါရမှာဖြစ်ပါတယ်သခင်ခရစ်တော်ဘုရားဒီလောကကိုကြွလာပါလိမ့်မယ်မကောင်းသူတွေအားလုံးပယ်ရှားပြီးကောင်းသူတွေရောအားလုံးကယ်သွားပါလိမ့်မယ်ဘုရားမဲ့တရားမဲ့နေတဲ့လူတွေနဲ့တကယ့်ဘုရားတရားကိုယုံကြည်ကိုးစားတဲ့လူနှစ်စုကိုဘုရားသခင်ကြွလာခြင်းကမှခွဲခြားမှာဖြစ်ပါတယ်ပိုးနဲ့စိတ်တွေကိုခွဲခြားမှာဖြစ်ပါတယ်နောက်ဆုံးခွဲခြားတဲ့အချိန်ကျရင်ကျွန်တော်တို့ဟာပေါင်းပင်ထဲမှာပါမလားသွားပင်ထဲမှာပါမလားအပြည့်မုံထဲမှာပါမလားအောင်ပင်ထဲစပားစီထဲမှာပါမလားဆိုတာခဏိဘုရားသခင်ပေးတဲ့တင်းစကားကိုဘယ်လိုတုံ့ပြန်နေသလဲဆိုတာကအဲ့ဒီမှာအပြည့်ပေးတော့မှာဖြစ်ပါတယ်ကဲကျွန်တော်တို့ဗျာဒိတ်ကျမ်း14เนาะအငယ်7ခုမှာဒါကျွန်တော်နည်းနည်းဖတ်ပါဦးမယ်ကောင်းဝင်တမန်တပါးသည်ဗျာဒိတ်ကျမ်း14အငယ်19မှာတော့ကျွန်တော်ဘယ်လိုပြောထားလဲဆိုရင်ကောင်းဝင်တမန်တပါးသည်ကောင်းငင်မုံ၌ရှိသောဗိမာန်တော်တွေကထွက်၍သူ၌လည်းထက်သောဒဇင်ပါ၏တော့ဒီမှာပြောထားလဲဆိုကောင်းဝင်တမန်တပါးသည်နော်ဖြစ်အားကောင်းဝင်တမန်တပါးသည်ရစ်ပလင်ထဲကထွက်၍တော့ထက်သောဒဇင်ပါတော့သူကိုမြည်ကြီးစွာသောအတာနဲ့អော်လျေသင်ဤဒဇင်ကိုလွှတ်၍မြည်ကြီးဇပြတိဘွတ်ကိုဇပြတိဘွတ်တို့ကိုရိတ်လောအသည်မဲ့ပြီဟုអော်လေချစ်တော်ညကမွန်ဘောင်းတို့ရစ်ပလင်တွေကထွက်တယ်တော့ကျွန်တော်တို့အခုဆိုလိုတာကကျွန်တော်တို့ဘုရားသခင်ကစီရင်ချက်ချလိုက်ပြီးအဲ့ဒီအချိန်ကြလို့ရှိရင်တော့နော်ဘုရားသခင်စီရင်ချက်ချလိုက်တဲ့ခါမှာရစ်ပလင်တွေထွက်လာပြီးကရုဏာတကာပိတ်သွားမှာဖြစ်ပါတယ်ကရုဏာတကာပိတ်သွားတဲ့ခါမှာဆိုရှင်ခရစ်တော်ဘုရားချက်ချင်းပဲကြွလာမှာဖြစ်တယ်ခရစ်တော်ဘုရားကြွလာတဲ့အချိန်မှာဆိုရင်တော့ကျွန်တော်တို့ဘယ်လိုဖြစ်မလဲနော်ခရစ်တော်ဘုရားကြွလာတဲ့ခါမှာကြာလို့ရှိရင်စပါဒီပန်ဆက်ပြီးတော့ကျွန်တော်ဖတ်မယ်ဗျာဒိတ်ကျမ်း14အငယ်19မှာကောင်းငင်တမန်သည်လည်းမိမိဒဇင်ကိုမြေကြီး၌တွင်း၍စပြစ်တီးကိုရိပ်ပြီးမှဖျားသခင်အမျက်တော်ဒီဟုသောသပြည့်တီးနေရတစားရဲသို့ချလေ။သပြည့်တီးနေရတစားရဲသို့ချလေလို့ပေါ်ပြထားတာတွေ့ရပါတယ်။အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်ဗျာဒိတ်ကျမ်း14အငယ်20မှာမျိုးပြင်း၌သပြည့်တင်းနေရာတစားကိုဖိနှင်း၍အသွေးသည်16ယူဇနာခရီးတစ်ချောက်ခရီး16ယူဇနာခရီးတစ်ချောက်လုံး၌မြင်းဆက်ကျိုးကိုမှီသည့်တိုင်အောင်နေရာတစားထဲကထွက်လေ။နော်ကျွန်တော်ဗမာကတော့16ယူဇနာလို့ရေးထားတယ်။ကျွန်တော်အင်္ဂလိပ်ကျမ်းစာတော့1600 follow1600 follow up blog ရှိတယ်လေဆိုရင်မိုင်200ပတ်လေလောက်မိုင်200လောက်မြင်းဆက်ကျိုးရောက်တဲ့အထိတခါတည်းသွေးတွေအဲ့ဒီကျွန်တော်တို့စပြည့်သီး200တစားတွေကဘုရားသခင်ရဲ့ဒေါသအမျက်တက်နဲ့ထွက်လာတယ်ဘုရားသခင်ကြွလာတဲ့အခါမှာတော့ကျွန်တော်တို့ကရုဏာတကာပိတ်သွားပါပြီကရုဏာတကာပိတ်သွားပြီဆိုတဲ့အခါမှာဘုရားသခင်ရဲ့အပိတ်တော်ထွက်လာပဲထွက်လာတဲ့အခါမှာဆိုရင်ခရစ်တော်ဘုရားဒုတိယအကြိမ်ကြွလာမှာဖြစ်ပါတယ်ဘုရင်တကာတို့ရဲ့ဘုရင်သခင်တကာတို့ရဲ့သခင်နေနဲ့ကြွားလာမှာဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်တို့မှဆိုလို့ရှိရင်အဲ့ဒီချိန်မှဆိုလို့ရှိရင်မကောင်းသူတွေပယ်ပြီးကောင်းသူတွေကယ်သွားမှုဖြစ်ပါတယ်ချစ်တော်ညီကောင်မောင်တို့အဲ့တော့ခရစ်တော်ဘုရားဆိုရင်ဘုရင်ငါတို့ရဲ့ဘုရင်သခင်ငါတို့ရဲ့သခင်ဒီနဲ့ကြွားလာမှာဖြစ်ပါတယ်မကောင်းသူတွေပယ်ရှားပြီးကောင်းသူတွေကယ်သွားဖို့ကြွားလာမှာဖြစ်ပါတယ်ချစ်တော်ညီကောင်မောင်တို့အဲ့တော့ကျွန်တော်တို့ဒီမှဆိုလို့ရှိရင်ဒီသတင်းစကားကကျွန်တော်တို့နောက်ဆုံးကဟလာအတွက်အခုရှိနေတဲ့ကျွန်တော်တို့အတွက်ဘုရားသခင်ကအထူးကျွန်တော်တို့ပေါ်ပြတဲ့သတင်းစကားဖြစ်ပါတယ်အဲ့တော့ဘုရားသခင်ပေါ်ပြနေတဲ့သတင်းစကားကိုကျွန်တော်တို့မှလူနှစ်စုပဲခွဲနိုင်ပါတယ်ယုံကြည်လက်ခံပြီးထိမ့်သိမ်းလိုက်လျှောက်မလားဘုရားသခင်ပို့ပေးတဲ့သတင်းစကားကိုမြင်းပယ်ပြီးကိုယ့်အလိုကိုယ်သဘောနဲ့ပဲအသက်ရှင်သွားမလားချစ်တော်ညီကောင်မောင်တို့ဘုရားသခင်ပို့တဲ့သတင်းစကားကို
lai shao de lu de na thau de lu de ha ke ti nyin ya ja ba phit par de phaya thakin pe de tade saka ko gyu ma sai bu na ma thau bu ma lai shao bu so yin naw khristo phaya jwa la de ni ma chano lo pyet si chin yauk ma phit par de ai lu na su de ma khmyar lo chano lo de su su de ma ba ko ba ma chano lo be su de ba ma le so ra ha a khu chano ba de lou ni de le ဘုရားသခင် ပေးတဲ့တဲ့င်းစကားကျွန်တော်ရတဲ့တဲ့င်းစကားကိုဘယ်လိုတုံ့ပြန်နေတယ်လဲဆိုတာကိုကျွန်တော်တို့အဲ့ဒီပုံမှာကျွန်တော်တို့ဖျားသခင်ကြွလာတဲ့နေ့မှာအဖြစ်ဖြစ်သွားပါဖြစ်ပါတယ်။သခင်ဘုရားရဲ့နောက်ကျွန်တော်တို့စဘာရိတ်သိင်းရင်ဆိုတာခရစ်တော်ဘုရားဒုတိယကြွလာခြင်းကိုဆွေးလို့တာဖြစ်ပါတယ်။ဘယင်တကာတို့ရဲ့ဘယင်သခင်တကာတို့ရဲ့သခင်နေနဲ့ကြွလာမှာဖြစ်ပါတယ်။မကောင်းသူတွေအားလုံ
ော်နဲ့ခရစ်တော်ထံမှာသွားရောက်ကြိုဆိုကြမှာဖြစ်ပါတယ်။ဘုရားမဲ့တရားမဲ့နေတဲ့လူတွေကတော့ခရစ်တော်ဘုရားကြွလာတဲ့နေ့မှာအားလုံးသေဆုံးပုံရမှာဖြစ်ပါတယ်။ဒါဒီအကြောင်းကိုကျွန်တော်တို့စံစာတိတိကျကျတရုတ်ဖို့တင်ပြထားတာကျွန်တော်တို့တွေ့ရှိရပါတယ်။နော်ကျွန်တော်တို့ဒီသတင်းစကားဆိုရင်ခဏခဏတို့ကျွန်တော်တို့အတွက်တကယ့်အရေးကြီးတဲ့အထူးသတင်းဖြစ်ပါတယ်။နော်အဲ့ဒီသတင်းစကားကိုကျွန်တော်တို့ဘယ်လိုတုံ့ပြန်ရမလဲ။ဒါကိုကျွန်တော်နော်ဤလက်ထက်ကလူတွေကဟာသိပ္ပံပညာနဲ့မကြိုက်ဘူး။ကျွန်တော်တို့ဒီပထဝီပညာနဲ့လည်းမကြိုက်ဘူး။လူအတွေးခေါ်နိုင်လဲမကြိုက်ဘူးမဖြစ်နိုင်ဘူးလို့ပဲကျွန်တော်တို့ဆုံးဖြတ်ကြပါလားဒါမဲ့နော်အေးလို့ဘုရားသခင်ပြောတဲ့စကားဟာဘုရားသခင်ပြောတဲ့အရာမဖြစ်နိုင်တာတခုမှမရှိကျွန်တော်ကိုးဝယ်တဲ့ဘုရားသခင်ကခတ်သိန်းတို့ຢာတွေအုပ်ဆိုးတဲ့အရှင်ခတ်သိန်းတို့ຢာတွေဖြန့်စင်းတဲ့အရှင်ဘာမှမရှိတဲ့အရာကနေကဘာမြေကြီးစัจ java လာကြီးကိုဖြန့်စင်းခဲ့တဲ့ဘုရားသခင်အတွက်ဘယ်အရာမှမခက်ဘူးဘုရားသခင်ရှိပါမဖြစ်နိုင်တဲ့အရာတခုမှမရှိဘုရားသခင်ပြောတဲ့စကားကိုယုံဖို့ပဲအရေးကြီးတယ်မယုံရင်တော့ကျွန်တော်တို့အတွက်အဖြေကတော့ထာဝရအသက်ဆုံးရှုံးခြင်းပဲဖြစ်ပါတယ်။ဒါပြီးကျမ်းခန်းကြီး14အငယ်6မှာပြောထားလဲမြေကြီးပေါ်မှာနေသောသူတည်းဟူသောအသီးသီးဘာသာစကားကိုပြောသောလူအမျိုးတွေခတ်သိန်းတို့အားထာဝရဧဝလီတရားကိုဟောသောကောင်းကင်တမန်တော်ဘာကတရေကျမ်း14အငယ်19နဲ့မှာကျွန်တော်တရေကျမ်း14အငယ်9နဲ့မှာနော်တရေကျမ်း14အငယ်9နဲ့မှာဘုရားသခင်ကိုကြောက်ရွံ့၍ဒုစိုက်တို့ကိုရှောင်လောနော်ဘုရားသခင်ကိုကြောက်ဘုရားသခင်ကိုကြောက်ရွံ့ချီးမွမ်းကြလောတရားစီရင်တော်မူသောအချိန်ရောက်လာပြီကောင်းကြီးမြေကြီးသမုတ်တရားကိုဖန်ဆင်းတော်မူသောအရှင်ကိုသာကူကွယ်ကြလောကျွန်တော်ညကမမနကနေ့ကျွန်တော်တို့နောက်တဲ့နောက်ဆုံးအရေးကြီးဆုံးသတင်းစကားကတော့ပထမဦးဆုံးဟောတဲ့ကောင်းဝင်တမန်သတင်းစကားဖြစ်ပါတယ်။အဲ့ဒီကောင်းဝင်တမန်ပထမကောင်းဝင်တမန်ရဲ့သတင်းစကားကဘာပြောတာလဲ။ဘုရားသခင်ကိုချီးမွမ်းကြပါ။ဘုရားသခင်ကိုကြောက်ရွံ့ပြီးတော့သမုတ်တရားစမ်းရည်တွင်နဲ့ခတ်သိမ်းသောယာတို့ဖြန့်စင်းတော်မူသောအရှင်ကိုသာကိုးကွယ်ပါ။နော်ဖြန့်စင်းတော်မူသောအရှင်ကသာကိုးကွယ်ပါလို့ဖော်ပြထားတာတွေ့ရပါတယ်အဲ့တော့ພັນစင်းရှင်ကသာကိုးကွယ်ပါခဏချိန်ကမှလူတွေကအမျိုးမျိုးကိုးကွယ်နေကြပါတယ်တချို့ကရုပ်ထုစင်းတို့တွေကိုးကွယ်တယ်တချို့ကလူတွေကိုကိုးကွယ်တယ်တချို့ကနတ်တွေကိုကိုးကွယ်တယ်နော်တချို့ကြတော့ရုပ်ထုစင်းတို့လည်းမကိုးရုပ်ထုစင်းတို့တွေကိုးကွယ်တယ်တချို့ကရုပ်ထုစင်းတို့လည်းမကိုးကွယ်ဘူးနတ်လည်းမကိုးကွယ်ဘူးတို့ဘာမှမကိုးဝယ်ဘူးလို့ပြောတဲ့လူတွေရှိပါတယ်။ဘာမှမကိုးဝယ်ပဲတော့မနေပါဘူး။ကျန်သွားတဲ့ပန်းဘာပြောလဲတခုခုဖယားနဲ့ဒန်းတူဖယားနဲ့ပို့ပြီးတော့အရေးကြီးတယ်လို့သဘောထားတဲ့အရာအလုံးကကျွန်တော်တို့ကိုးဝယ်တဲ့အရာတွေဖြစ်သွားတယ်။ကျွန်တော်တို့ရဲ့ရုပ်ထုဖြစ်သွားတယ်။ကျွန်တော်တို့ခရိယံဘာသာမှာနမတ္တကဖယားပါ။နမတ္တဦးစားပေးရဖယားဖြစ်ရပါမယ်။ဖယားတဲ့ဒီစီဥစ္စာကိုဦးစားပေးပြီးကျွန်တော်တို့အသက်ရှင်နေမယ်ဆိုရင်ဒါကျွန်တော်တို့ရုပ်ထုကိုယ်ဝဲနေတာလည်းအတူတူပဲဖြစ်ပါတယ်ဖရာတဲ့ကျွန်တော်တို့လောကပညာကိုပဲအဓိကထားနေမယ်ဆိုရင်ဒါလည်းကျွန်တော်တို့ရုပ်ထုကိုယ်ဝဲတာပဲဖြစ်ပါတယ်ဖရာတဲ့အစားအသောက်ကိုပို့ပြီးတော့ဦးစားပေးနေမယ်ဆိုရင်လည်းဒါကျွန်တော်တို့ရုပ်ထုစင်းတို့က
Google တာပဲ ဖြစ် တယ် ဆို တော့ ကျမ်းစာ တွေ မှာ ကျွန်တော် တို့ ဖော်ပြ ထား တာ တွေ့ ရ ပါတယ် အဲ့တော့ ခင်ဗျား တို့ ကျွန်တော် အသက် တာ မှာ နံပါတ် 1 ဦးစားပေးက ဖျား ဖြစ် ရ မယ် ဖန်ဆင်း ရှင် ကို Google ပါ လို့ ပြော တဲ့ ခါ မှာ တချို့ က ဘာ မှ မ Google ဘူး လို့ ပြော တယ် ဒါ က မ မှန် ပါ ဘူး တခု ခု တော့ Google ပါ ဖြစ် ပါတယ် နော် ချစ်တော် ညီ ကို မောင် ပေါင်း တို့ ဖန်ဆင်း ရှင် ထား ဝရ ဖျား ကို ပဲ Google ပါ အဲ့တော့ ကျွန်တော် တို့ အခု ချိန် ကာ မှာ ဆိုလို့ ရှိရင် ကျွန်တော်တို့တရားစီရင်ချင်းအချိန်ရောက်နေပြီလို့ပြောပါတယ်တရားစီရင်လိမ့်မယ်လို့မပြောဘူးတရားစီရင်နေပြီနော်တရားစီရင်နေပြီကျွန်တော်အသင်းတော်တော့နှစ်ပေါင်း2003အကြောင်းလေ့လာလို့ရှိကျွန်တော်အားလုံးသိတယ်1040နှစ်ကနေစပြီးတော့ကျွန်တော်တို့တရားစီရင်ကိုစတယ်နော်တရားစီရင်ကိုစတယ်အဲ့1040နှစ်ကနေစပြီးတော့ တရားစီရင်နေပြီ။တည်တဲ့လူတွေကအရင်စစီရင်တယ်လို့လည်းကျမ်းစာပြောပါတယ်။နောက်ပိုင်းအသက်ရှင်တဲ့လူတွေအခုဘုသူ့ကိုစီရင်နေတယ်လဲဆိုတာတော့ကျွန်တော်မသိပါဘူး။ဒါပေမဲ့အခုလောလောဆယ်ကောင်းငင်ဘုံမှာတရားစီရင်နေရှိတယ်။တခုပဲလို့တော့တယ်။ဘုရားသခင်ကအမှုပြီးပြီလို့ဗိမာန်တော်တွေကနေအော်လိုက်ပြီးတော့ကျွန်တော်တို့ဘုရားသခင်ကနောက်ဆုံးအမိန့်ထွက်လာဖို့ပဲလို့ပါတော့တယ်။နောက်ဆုံးအမိန့်ထွက်လာတာန
ော့ဘေးရန်ခုနှစ်ပါးကြာလာပြီးတော့ကျွန်တော်တို့တခါတည်းခရစ်တော်ဘုရားကြွလာတာနဲ့တပြိုင်နက်ဖြစ်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာပြောထားလဲဆိုရင်ဗျာဒိတ်ကျမ်း22အငယ်17မှာကျွန်တော်ဖတ်ချင်ပါတယ်ဗျာဒိတ်ကျမ်း22အငယ်17မှာဘာပြောထားလဲဆိုလို့ရှိရင်မတရားသောသူသည်မတရားသဖြင့်ကျင့်စေဦးညင်ညူသောသူသည်ညင်ညူစေဦးဖြောင့်မတ်သောသူသည်ဖြောင့်မတ်စေဦးတန်ရှင်းသောသူသည်တန်ရှင်းစေဦးချက်တော်ညီကဘုံဘောင်းတို့ဘုရားသခင်စီရင်ချက်မချခင်မှာတော့ကျွန်တော်တို့အခုခုရွေးချယ်ချင်တာရွေးချယ်လို့ရတယ်နော်စီရင်ချက်မချခင်မှာကျွန်တော်တို့တခုခုရွေးချယ်လို့ရပါတယ်ဒါပေမဲ့ဘုရားသခင်စီရင်ချက်ချပြီးပြီဆိုရင်ကျွန်တော်တို့ဘာမှလုပ်လို့မရတော့ဘူးစီရင်ချက်ချပြီးတဲ့နောက်ပိုင်းမှာတော့တောင်တရလို့လည်းမရတော့ဘူးနောက်ခရစ်တော်ဘုရားဘာပြောလဲဆိုရင်ဗျာဒိတ်ကျမ်း20နှစ်အငယ်7မှာငါသည်အလင်းမြန်လာမယ်ငါသည်အကျိုးအပြစ်ကိုဆောင်ရည်သည်ဖြစ်ပြီးလူအသီးသီးတို့ကမိမိတို့အကျင့်တိုင်းငါဆက်ပေးမယ်ခရစ်တော်ဘုရားကြွလာတဲ့ဟင်ကြလို့ရှိအခုချိန်ကမှတရားစီရင်နေတော့မယ်အခုချိန်မှတောင်တရနိုင်သေးတယ်အခုချိန်ကမှကိုကြောင်းနေနိုင်သေးတယ်ဘုရားသခင်ကြွလာတဲ့အချိန်ကျရင်တော့နောင်တရလို့လည်းမရတော့ဘူးကြောင်းလဲလို့လည်းမရတော့ဘူးချစ်တော်ညီကောင်တော်ပေါ့ခုအချိန်ရှိတုန်းမှာကျမ်းစာဘာပြောနေလဲတရားစီရင်ခြင်းတရားစီရင်နေပြီພັນစင်းရှင်ဘုရားကိုသာကိုးကွယ်ပါဘုရားကိုကြောက်ရွံ့ပြီးພັນစင်းရှင်ဘုရားကိုသာကိုးကွယ်ပါလို့ပြောတာတွေ့ရပါတယ်အဲ့တော့ကျွန်တော်တို့ခဏိကဘာမှလူတွေကအမျိုးမျိုးကိုးကွယ်နေကြပါတယ်နော်တော့ကျွန်တော်ဒီမှာဆိုလို့ရှိရင်ခဏိကျွန်တော်အမေရိကန်နိုင်ငံဆိုတစ်ချိန်လုံးကအကြီးအကျယ်ကိုယူခဲ့ပါတယ်ဖယားကိုနံပါတ်1ထားတဲ့နိုင်ငံဖြစ်တယ်ဒါပေမဲ့ခဏိအမေရိကန်နိုင်ငံမှာ public school တွေအားလုံးမှာဆိုလို့ရှိရင် evolution theory ပဲသင်တယ် creation ကိုမသင်ပါဘူးခဏိတော်တော်များများအမေရိကန်နိုင်ငံမှာအခုချိန်ကမှ Christian လူငယ်တွေဖယားတရားမယုံတာတွေအများကြီးဖြစ်လာတွေ့ရပါတယ်ကျွန်တော်ဒီဘက်မှာတော့ကျွန်တော်မသိဘူးအခုကျွန်တော်ကယ်လီဖိုးနီးယားမှာတော်တော်များများသွားတက်တယ်ကျွန်တော်တို့ကယ်လီဖိုးနီးယားမှာလိုမာလင်နာယူနီဘာစီတီချာချာတော့ကျောင်းသားတွေကြီးပဲတက်တယ်ဆိုတော့လူငယ်တွေကြီးပဲတွေ့ရတယ်အခြားချာချာတွေမှာကျွန်တော်သွားတွေ့ရင်ဆန်ဒီယေဂိုမှာကျွန်တော်အသင်းချာချာအကြီးကြီးပဲမလူအနေနဲ့ပဲသွားတက်တဲ့လူတွေဘယ်သူတွေလဲအဖိုးကြီးတွေအဖွားကြီးတွေပဲလူငယ်တွေတယောက်မှမရှိဘူးလူငယ်တွေတစ်ခါမှလည်းလာတာကျွန်တော်မတွေ့ဘူးအဲ့တော့ကျွန်တော်တို့အခုချိန်ကမှဘာတွေဖြစ်ကုန်ကျွန်တော်တို့ evolution theory သူ့အလုံးလုံးဖြစ်လာတယ်ဆိုပြီးတော့ကျွန်တော်တို့အခုသင်နေတာသင်နေတယ်ဒါကြောင့်မို့လူငယ်လူရွယ်တွေတော်တော်များများကဖျားတရားကိုလုံးဝဂရုမစိုက်ကြတော့ပါဘူးခဏလူငယ်တွေလူရွယ်တွေတော်တော်များများကဖန်ဆင်းရှင်ကိုမယုံတော့ပါဘူးခဏလူတွေကဘာတွေကိုးကွယ်နေကြလဲရွှေငွေပစ္စည်းယာဓုအပျော့အပါစာတော့မူရင်စီဝါနော်ဒါကြောင့်ကျွန်တော်ကဘာပေါ်မှာဆိုရင်အကြမ်းဖက်မှုတွေလူတတ်တာတွေဘုံခွဲတာတွေအသေးခံဘုံခွဲတာတွေကဆိုရင်
ကျွန်တော်တို့ပြောစရာအလုပ်တစ်ခုလို့သူတို့လုပ်နေကြတာကျွန်တော်တွေ့ရပါတယ်။ခဏိကဘာကြီးမှဆိုရင် no a လက်ထက်၌ဖြစ်တယ်လို့ဖြစ်နေပြီဆိုတာကတော့ကျွန်တော်တို့မျက်ဝါးထင်နေတွေ့မြင်နေရပါပြီ။ဒါရီကျန်ခန်းကြီး14အငယ်10မှာကောင်းကင်တပါးကောင်းကင်တမန်တပါးကလည်းဘာဘူးလုံးမျိုးကြီးပြိုလဲပြီ။မိမိမတရားသောမေတုံအစိတ်တောက်တည်းဟူသောသပြည့်ကြီးကိုလူမျိုးအပေါင်းတို့အားတိုက်လေပြီးတော့ဘာဘလုံမျိုးကြီးပြိုလဲပြီဟုဟစ်ကြော်လေ။နော်ကျွန်တော်တို့ဘာဘလုံမျိုးကြီးပြိုလဲပြီ။နော်ဘာဘလုံမျိုးဆိုတာကျွန်တော်တစ်ခေါက်ပြန်ဖတ်မယ်။ကောင်းဝိတ္တမန်တစ်ပါးကလည်းဘာဘလုံမျိုးကြီးပြိုလဲပြီ။မိမိမတရားသောမေတုံဣအစိတ်အတောက်တည်းဟုသောသပြည့်ရေကိုလူမျိုးအပေါင်းတို့အားတိုက်လေပြီးတော့ဘာဘလုံမျိုးကြီးပြိုလဲပြီဟုလိုက်၍ပြောဆို၏။အဲ့တော့ကျွန်တော်တို့ဘာဘူးလုံးမျိုးနော်ဘာဘူးလုံးမျိုးဆိုတာဘာကိုဆိုလိုတာလဲ။တော့ကျွန်တော်ဒီမှာဆိုရှင်ဘေဘီလုံဒီမှာကျတော့ဘယ်လိုပြောလဲ Mother of Harlot နော်ပြည်တစားတို့ရဲ့အမိနော်ဘာဘူးလုံးဆိုတာဘာကိုဆိုလိုတာလဲ။ဘာဘူးလုံးဆိုတာရှုပ်ထွေးခြင်းဖြစ်ပါတယ်။နော်ဘာဘူးလုံးဆိုတာရှုပ်ထွေးခြင်းဖြစ်ပါတယ်။ပြည်တစားတို့ရဲ့မိခင်ဆိုတာပြည်တစားဆိုတာယောက်ျားတယောက်တည်းယူတာမဟုတ်ဘူး။တွေ့ရဲ့ယောက်ျားတွေနဲ့ပြောတယ်။အဓိပ္ပာယ်ကဲတီဖျားကိုတပါးတည်းသူတို့လက်ခံတာမဟုတ်ဘူးသူတို့ကတော့အမျိုးမျိုးအခြားပါတာတွေအကုန်လုံးကိုလိုက်ရောထားတဲ့အသင်းတော်ကိုဆုလိုတာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်အခုကျွန်တော်တို့ခရိယံလောကမှာတကယ်ရှုပ်ထွေးတယ်ခရိယံလောကမှာခရိယံအချင်းချင်းကျွန်တော်တနေ့ Facebook မှာကျွန်တော်ကြည့်လိုက်တဲ့ခါကျတော့ခနေ့ခရိယံအသင်းပေါင်း 2,000 ကျော်ရှိတယ်လို့ပြောတယ်ကျွန်တော်နားတော့မလဲနိုင်ခရိယံတင်းမောင်း 2,000 ကျော်ရှိတယ်လို့ပြောတယ်ခရိယံရဲ့သွန်သင်ချက်တည်းကတကယ့်ကိုရှုပ်ထွေးနေတယ်သေခြင်းကြောင့်သေတာတချို့ကတော့သေတယ်ဆိုတော့အိပ်ပျော်သွားတာဘာမှမသိတော့ဘူးတချို့ကသေတယ်ဆိုတော့ဘဝကူးသွားတာဒီလိုယုံနေခရိယံနေလည်းရှိတယ်သေတယ်ဆိုတော့ချက်ချင်းကောင်းကင်ကရောက်သွားတာဒီလိုယုံနေခရိယံနေလည်းရှိတယ်သေတယ်ဆိုတော့ဝိညာဉ်လောကရောက်သွားတာဒီလိုယုံနေခရိယံနေလည်းရှိတယ်နော်ငရဲအကြောင်းပြောမယ်ဆိုလို့ရှိရင်လည်းငရဲဆိုတော့ထာဝရငရဲပြည်ကြီးရှိတယ်အခုကနေကြီးအောက်မှာခံနေရတယ်ငရဲပြည်ကြီးရှိတယ်လို့ယုံတယ်နော်ဘုရားသခင်နောက်ဆုံးဖြက်စည်းမှာဟိုအဲ့ဒီအကြောင်းကိုတို့သိတဲ့ဘောမပေါ့ကောင်းဝင်နိုင်ငံအကြောင်းပြောရင်လဲခရိယန်တွေမှာအမျိုးမျိုးကွဲပြားနေတွေ့ရပါတယ်ကျွန်တော်တို့ခရိယန်လောကရဲ့တုံသင်ချက်တရားဆိုရင်အားလုံးရှုပ်ထွေးနေတာတွေ့ရပါတယ်ဘာကြောင့်ဒီလောက်ရှုပ်ထွေးရသွားလဲရှုပ်ထွေးသွားရတယ်လဲဟုတ်တမန်တော်ရဲ့ခစ်ကယုံကြည်ချက်ကတမျိုးတည်းပဲရှိတယ်။ဒါပေမဲ့ဘယ်အချိန်မှစပြီးဖောက်ပြန်သွားတယ်လဲဆိုရင်ကျွန်တော်အားလုံးသိပါရတယ်။ကျွန်တော်တို့ AD 538ကနေ1998နှစ်ပေါင်း1260အတွင်းယောမအသင်းတော်ကြီးတကိုးကြီးလာတယ်။တကိုးကြီးလာတဲ့အချိန်မှာဘာတွေလုပ်ခဲ့လဲ။ယောမဘာသာရဲ့ခရိယန်ဘာသာရဲ့နောက်ပြီးအခြားကောင်းတို့ယာယာမီယိုဖလာတွေရဲ့အကုန်လုံးပေါင်းလိုက်တယ်။အကုန်လုံးပေါင်းလိုက်ပြီးတော့အရက်90အတွင်းသူတို့အတင်းနဲ့ဝင်ရမယ်မဝင်တဲ့လူတွေကိုတတ်စီဆိုဒိဋ္ဌိဆိုပြီးတော့တတ်တယ်ကျန်းစာမှာဖတ်ရဆိုပြီးတော့နှစ်ပေါင်း1260အတွင်းကျန်းစာဖတ်တဲ့လူတွေကိုရာဇဝတ်သားအနေနဲ့အရေးယူတယ်အသက်ခံကြရတယ်အဲ့တော့အဲ့ဒီနှစ်ပေါင်း1260အတွင်းမှာရောမွေခဲ့ကျန်းစာတွေကိုလည်းကျွန်တော်တို့တမန်ကျန်းစာ66အုပ်ပဲရှိတယ်အခုယောမအသင်းတော်ဟာ80နှစ်အုပ်ထိကျမ်းစာတွေကိုပေါင်းပြီးလာတာကျွန်တော်တွေ့ရပါတယ်။အဲ့တော့ယုံကြည်ချက်တွေကလည်းတစ်ကမ္ဘာလုံးမှာရှိတဲ့ယုံကြည်ချက်တွေ tradition မီယိုဖလာဆိုတာဖျားဆီရလာတာတဲ့သူတို့တုံသင်နေတယ်။ဖျားဆီရလာတာဆိုတော့ဒါမှမားဘူးတဲ့မီယိုဖလာ။အဲ့တော့မီယိုဖလာတွေအမျိုးမျိုး tradition တွေအမျိုးမျိုးကိုလည်းသူတို့ထည့်ထားတာတွေ့ရပါတယ်။အဲ့တော့ကျွန်တော်တို့ဒီနေ့မှာဆိုလို့ရှိရင်တကယ်ကိုခရိယာရဲ့ယုံကြည်ချက်တွေကရှုပ်ထွေးနေတယ်။ဘာဘူးလုံးဆိုတာရှုပ်ထွေးခြင်းနောက်တစ်ခုကတော့ကျွန်တော်တို့သူကသခင်တပါးတည်းမဟုတ်ဘူးဖခင်တဆုတည်းမဟုတ်ဘူးဟိုတယောက်ဟိုဖခင်ဟိုဘာသာဖခင်ဒီဘာသာဖခင်အားလုံးကိုသူတို့ပေါင်းထည့်ထားတာတွေ့ရပါတယ်ကျွန်တော်ညီကောင်မောင်မပေါင်းလို့ကျွန်တော်ကျမ်းစာတော့ဗာပြောထားလဲတတင်းကဗာပေးထားလဲဖခင်ကျမ်းခန်းကြီးဆက်ချေဒါကျွန်တော်တို့ဒါတော့ဒုတိယကောင်းကင်တမန်တတင်းစကားဖြစ်ပါတယ်ဖခင်ကျမ်းဆက်ချေအငယ်၄မှာအခြားသောကောင်းကင်တမန်တစ်ပါးကငါဤလူမျိုးတို့သူဤအပြစ်တို့
तू ई अब्जे तो गो सच्चा जीने लगाओ, तू ई बेरानो खान जीने लगाओ, क्यों लो अनोगा, तू ई अठे मात ठजालो, कन्हे कबामाशी या बादारी अम्याजी या योंजी जड़े को पाउंटे बीरो बादार टकूने ने लो उठा रे, अरे तो दुनिया देखो ते ना बीरो अत्यं आरमा आना ने लो लागे, ताने कन्हे अम्याजी ऐसोई, तारी अरे जनों रुक ट्रप्पू चुरा भाव भी औरा ले ना जनों मार्टियन लूटा जाऊं जनों पंजी रेखा जरो मार्टियन लूटा का तमाचांसा उपयान ले ला तमाचांसा उपयान ले ला रेखा जरो तमाचांसा ने मकाई नी रेखे कूसर ना जे 95 से तू टूई आ रे टूई रेखा जरो वाटर मा इधर था उच्च आवाज़ याद रखा जा रहा स्विट्ज़रलैंड का ज़्विंगलिया चनो लो यूट्यूब से न्यूज़ मशीन आओ चनो क्रेन पिया जाओ माँ ना पोनी डे मेडिलाइन ने सुना मशीन चना डे माँ बाबा हु डाले के नाउ डू डाले माँ कादी हु निचे कहाँ में चना डे माँ ये पिया ना सुना मशीन सुबह रखा निचे देनो पोवा उ अमेरिका मायाओ भी रहना सुनो अमेरिका ने कहाँ पोला है पोला भी रहा थाउंसी या ना चनोरु हो जब ना बाई मामा चनोरु अत्यंत हुआ उबोनिया तटमानिया उबोनी पिछे सुरा चनोरु अत्यंत हुआ लेकर आगे बारे ताजा तू ट्वेला रा भाभी लो ट्वेला रा ले कहीं कोई जनो ला यारु या जनो ला अलो बहु बाबू back to the bible चना ने मंगाई नहीं है यारे उ कई ओ बियां बियां ना कई ओ बियां बियां मिलो ट्वेला के जरा पिया पारे कुछ चनो रो प्याद की ना ट्वेला हाथ रो उठे आ ट्वेला चुरा बलू ट्वेला मिले ट्वेला लो बियोरे का जरा डी टूटिया गाउंट ने माये दर्जन जगा ना चनो रो टिकने लियो सेव ओली बाइबल ट्रू तमाचांसा ये तों तें जगो वेले कमा तमाचांसा ये तों तें जे डाइले कमा तमाचांसा ये तों तें जे तकु वेले कमा अच्छा यारी रो चनोरु निम्बे बा अरे डाइ अत्ता शेमो चनोरु रिमासुरु शेम टुडिया काउंट ने मंगा चनोरु पोप्या था टुडिया वाले तमाचांसा तकु रेगो वे टीडी चचा ले लाबी तमाचांसा ये त लाइशा भू लू आप आ रहे ऐ रो चनो रो छुटिया काम के टाइम ये तो ठेंस का रो कन्नी चिंगा माता माचा ना ये टॉप ट्रेनी या क्रिया नी रे मा म्यू म्यू कोई नहीं भाजाओ ने तम्मा चांसा वो ठीक काम था लो बा कुछ के मात देने में आई ना ठाउं जो लाउटी कोई नहीं कहीं नहीं पोला रा ये नवा लो back to the bible चांसा ना ऐसा शेमो चांसा ना ये प्यू भी मो महू कुटो तो म्यां म्यां आ चनोरु यादू याबु डे तेचो तकुगु लुजेन तो बहुत मकाई लो ऐप्पे ऐप्पे अरे पोंसा म्यू म्यू ने ब्यांग ले भी कहीं नहीं ठाउं ना जा रहा ऐप्पे बारे अरे चनोरु आ back to the bible चांसा ने ताई जी बा चांसा डाइन चनोरु अत्ता शेमो चनोरु चांसा का लुहेलो ची अच्छा तो तें जब डी डॉक्टरी ने वो लम्ब कामु शॉक ट्वीट पुली आन लोग डाले अरे यार यार ट्वीट रो प्याद किये तंबाटिया ट्रूट वे लेखा मालो ट्वीटिया गाउंड मंगा चनोरु ट्वीट तें जगह पूरा ट्वीया वाले तब त्यासी ने याव चें याव लावी कहने तो तें जब डी म्यो म्यो शॉक ट्वीट ने พระเจ้าช่วยช่วยนี่ล่ะแหละตัมมาจังสาอธิกมาท้าลูกဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့အဲ့ဒီရှုပ်ထွေးနေတဲ့ကနေပြီးတော့ตัมมาจังสาရဲ့ตนเตเจ็ดทรุตูတွေ့အောင်ရှာပြီးတော့အဲ့ဒီအတိုက်အသက်ရှင်မှာလိုင်းလျှောက်ပါအဲ့ဒီကနေထွက်ပါလို့ကျွန်တော်တို့တိုက်တွန်းထားတာတွေ့ရပါတယ်ကဲနောက်တစ်ခုကတော့ကျွန်တော်တို့တတိယကောင်းတဲ့ဘန် ये तो जिसने आपसे पारे तो ये कहूँ तो मैं तो जिसने कहा रहा हूँ प्यारे जहाँ कहाँ जिस ले अगर कोने तो सेफ्टी पारे
တတိယကောင်းမြတ်တမန်ကအကျဉ်သူသည်သားရဲ့နှင့်သူ၏ရုပ်ထုကိုကိုးကွယ်၍သူ၏တစိတ်လက်မှတ်ကိုနှဖူး၌ခံသည်ဖြစ်စေလက်နက်ခံသည်ဖြစ်စေသူသည်ဘုရားသခင်ဒေါသအမျက်၌လောင်သောအမျက်တော်အမျက်တော်အမျက်တော်စပြည့်စစ်ကိုတောက်ရလိမ့်မည်တန်ရှင်းသောကောင်းမြတ်တမန်တို့ရှိသိုးတငယ်ရှိတွင်ကန့်နှင့်ရောသောမိအိမ်တည်း၌ပြင်းစွာသောညင်စေခြင်းကိုခံရလိမ့်မည်ကျွန်တော်တစ်ခေါက်ပြန်ဖောက်အောင်မယ်ဗျာဒိတ်ကျမ်းခန်းကြီး၁၄အငယ်၉နဲ့၁၀တတိယကောင်းကင်တမန်ကအကျဉ်သူသည်သားရဲနှင့်သူ၏ရုပ်ထုကိုကိုးကွယ်၍သူ၏တစိတ်လက်မှတ်ကိုနှဖူး၌ခံသည်ဖြစ်စေလက်၌ခံသည်ဖြစ်စေထိုသူသည်ဘုရားသခင်၏ဒေါသဖလား၌လောင်သောအမျက်တော်စပြည့်စစ်ကိုတောက်ရလိမ့်မည်တန်ရှင်သောကောင်းတမန်တို့ရှိနော်တိုးတငယ်ရှိတွင်ကန့်နှင့်ရောသောမိအိမ်ထဲမှပြင်းစွာသောဝေဒနာကိုခံစားရလိမ့်မယ်ကဲဒီတတိယကောင်းတမန်ရဲ့သတင်းစကားကတော့နော်ကျွန်တော်ဒီမှာပြောထားလဲตาရဲ့နှင့်သူ၏ရုပ်ထုကိုကိုးကွယ်တဲ့လူတွေသူရဲ့ဒစိတ်ကိုလက်ခံတဲ့လူတွေအားလုံးကဆိုရင်နောက်ဆုံးဖြတ်စည်းခြင်းခံရမယ်လို့ပြောတာဖြစ်ပါတယ်ကြိုးထားတာတွေ့ရပါတယ်။နော်ကျွန်တော်ဒီမှာဒီအချက်ကတော့ရှင်းရှင်းနဲ့တူတူပဲပြောရမယ်ဆိုလို့ရှိရင်ခဏိဘုရားသခင်ရဲ့ပညာတော်ကိုပဲလက်ခံမှာ။ဘုရားသခင်ရဲ့ပညာတော်ကိုအားလုံးလက်ခံမှာ။ဘုရားသခင်ပညာတော်နဲ့မကိုက်တဲ့အရာတွေအားလုံးလက်မခံပါနဲ့။ဒါကိုပြောတာဖြစ်ပါတယ်။ဘုရားသခင်ပညာတော်အတိုင်းတိတိကျကျလိုက်လျှောက်ပါ။ဘုရားသခင်ပညာတော်ဆယ်ပါးသလုံးကိုလိုက်လျှောက်ပါ။လိုက်လျှောက်လို့ရှိရင်ခဏပြောရဲအချက်တရားဆိုလို့ရှိရင်ဆိုလို့ရအတူချုပ်ရင်တော့ဒီအပေါ်မှာအဓိကအခြေခံထားတာဖြစ်ပါတယ်။ခဏချိန်ကမှခရိယံလောကမှာပညာဘယ်နှမျိုးရှိတယ်လဲ။အဓိကပညာကနှမျိုးရှိတယ်တွေ့ရပါတယ်။နော်။တမျိုးကတော့ဗာလဲ။ကျွန်တော်တို့ဘုရားသခင်ပေးတဲ့ပညာတော်ဆယ်ပါးဖြစ်ပါတယ်။ဒုတိယတမျိုးကဗာလဲ။ကျွန်တော်တို့ယောမအသင်းတော်ကပြောင်းလဲထားတဲ့ပညာတော်ဆယ်ပါးဖြစ်ပါတယ်။ယောမအသင်းတော်ကကျွန်တော်ဘုရားနဲ့ပတ်သက်တဲ့ပညာဘုရားနဲ့လူနဲ့လက်လျှောက်တဲ့ပညာ၄ပါးမှာယုတ်ထစုနုမကိုဝရဆိုပညာကိုထုတ်ပြလိုက်ပါတယ်။နောက်တို့ရပညာတွေကိုခင်ဗျားတို့ဖတ်ကြည့်ပါဆိုလို့အသင်းကနေထုတ်တဲ့စာအုပ်တွေရှိပါတယ်။နောက်တစ်ခါကျွန်တော်တို့ပထမနေ့ကျတော့ကျွန်တော်တို့ပထမနေ့ကိုပြောင်းလိုက်တယ်ဆိုပြီးအပြင်နေရာမှာပြန်ပြီးတော့သတ်မှတ်ထားတာတွေ့ရပါတယ်။နောက်ဆုံးလူနဲ့ပတ်သက်တဲ့ပညာ၆ပါးကျတော့9ပါးလောက်လိုက်ပါတယ်။နောက်သူသားမယားသူရဲ့ပစ္စည်းကိုမတရားတတ်မဲ့လို့ကျွန်တော်စိတ်မရှိရဆိုတော့ကျွန်တော်ကျမ်းစာတွေကတခုတည်းပဲရှိတယ်။နော်ပညာတော်ဒါပေမဲ့သူတို့ကြတော့သူများသားမယားကိုမတရားတတ်မဲ့လို့ကျွန်တော်စိတ်မရှိရသူတို့ဘာရပစ္စည်းကိုမတရားတတ်မဲ့လို့ကျွန်တော်စိတ်မရှိရဆိုပြီးတော့10ခုခွဲထားပါတယ်။အဲ့တော့9ခုနဲ့3ခုပေါင်းတော့10ခုပဲ။အဲ့တော့ပညာက2မျိုးဖြစ်နေတယ်။ခဏခရိယာအများစုကဘယ်ပညာကိုလိုက်နေလဲ။ယောမအသင်းတော်ပြောင်းထားတဲ့ပညာကိုပဲလိုက်နေတာတွေ့ရပါတယ်။ကျွန်တော်တန်တွဲမှာတရားပွဲလုပ်တော့ယောမရိုမန်ကက်သလစ်အသင်းတော်ဘုံကြီးကျွန်တော်ရှင်မလာတက်ပါတယ်ဥပုံနေဟောတဲ့အကြောင်းမှာဥပုံနေအကြောင်းဟောပြီးတော့ကျွန်တော်လာနှုတ်ဆက်တယ်ဥက္ကမောင်ကြီးခဏတော်တော်သိသားပဲကျန်းစာကိုတော်တော်သိသားပဲဒါပေမဲ့ခင်ဗျားမသိတာတခုရှိတယ်ကျွန်တော်တို့အသင်းတော်မှာပြောင်းလဲပိုင်ခွင့်ရှိတယ်ပုံရမင်းကြီးဘုရားအာနာကုန်ပေးထားတယ်ဆိုခင်ဗျားအဲ့ဒါလေးတခုသိအောင်ကြိုးစားပါခင်ဗျားအဲ့ဒါသိပြီးရင်တော့ကျွန်တော်တို့ပြောင်းတာဘာလို့ဘာကြောင့်ပြောင်းနေဆိုတာခင်ဗျားတို့ခဏလက်ခံပါပါသူကျွန်တော်ပြောသူတို့ကပြောင်းပိုင်권ရှိတယ်လို့ယုံတယ်ဒါပေမဲ့ကျမ်းစာကပြောထားလဲကျွန်တော်ဒီမှာတရားဟောကျမ်း၄အငယ်1မှာငါမာထားသောစကား၌သင်တို့သည်အသိမသွင်းရအလင်းမနှုတ်ပေရငါမာထားသည့်အတိုင်းသင်တို့ဘုရားသခင်ထာဝရဘုရား၏ပညာတော်တို့ကိုစောင့်ရှောက်ရမယ်ဘုရားသခင်ပေးတဲ့အရာကိုထပ်လည်းအသိမသွင်းရဘူးထုတ်လည်းမပြရဘူးနော်ဘုရားသခင်ပြောတဲ့ပညာကိုဘုရားသခင်ပြောတဲ့အတိုင်းပဲလိုက်ရမယ်နောက်ခရစ်တော်ကပြောခဲ့သေးတယ်ကျွန်တော်တို့မဿဲ15အငယ်10မှာလူစီရင်သောပညာတော်ကိုလိုက်လျှောက်၍ငါ့ကိုအချီးနှီးကိုးကွယ်ကြတယ်လူစီရင်တဲ့ပညာတွေလိုက်လျှောက်ပြီးသူ့ကိုးကွယ်နေတာတော့အချီးနှီးတက်တက်ပဲလို့ဖော်ပြထားတာတွေ့ရပါတယ်ကျွန်တော်ညီကမွန်ပေါ်တို့ကျွန်တော်တို့ဘုရားသခင်ပညာတော်ပဲလက်ခံပါဘုရားသခင်ပညာတော်တွေတိတိကျကျလိုက်လျှောက်တယ်ဆိုရင်ခုနကတုန်းကပြောတဲ့အချက်ကဆိုဒီပေါ်မှာပဲအဓိကအခြေခံထားတာဖြစ်ပါတယ်နော်ဒါမို့ကျွန်တော်တို့နောက်ဆုံးနေနဲ့တော့ကျွန်တော်
ဘာပြောချင်လဲဆိုလို့ရှိရင်ခဏချိန်ဟာနောက်ဆုံးကမ္ဘာသမိုင်းရဲ့အဆိုးเนาะအချိန်ဖြစ်ပါတယ်အခုချိန်ဟာနောက်ဆုံးတည်ခြင်းနဲ့ရှင်ခြင်းလားနှစ်တွေကိုရွေးချယ်ဖို့ဘုရားသခင်ကကျွန်တော်တို့ကိုအခွင့်ပေးထားတဲ့အချိန်ဖြစ်ပါတယ်ခင်ဗျားတို့ကျွန်တော်တို့အခုချိန်အချိန်ရှိတုန်းကိုရွေးချယ်ပါနောက်ကျသွားရင်တော့ဘာမှမျှော်လင့်ချက်မရှိတော့ပါဘူးကရုဏာတကားပိတ်ပြီးရင်တော့ကျွန်တော်တို့ပြုပြင်လို့လည်းမရတော့ပါဘူး။နောင်တရဖို့လည်းမရတော့ပါဘူး။ဒါကြောင့်မို့ကျွန်တော်တို့ဓမ္မရာဇဝင်တတိယဆောင်ခန်းကြီး78အငယ်27မှာသင်တို့ဒီဘာသာနှစ်ပါးစကြား၌အဘယ်မြတ်ကာလပတ်လုံးယုံမှားသောစိတ်နှင့်ရှိနေကြနေသည်။ထာဝရသည်ထာဝရဘုရားသည်ဘုရားသခင်ဖြစ်လင်ထာဝရဘုရားကိုကူးကွယ်ကြလော။ဘာလသည်ဘုရားဖြစ်လင်ဘာလကိုကူးကွယ်ကြလော။နော်ယောရှုပြောတဲ့စကားလည်းကျွန်တော်ကြိုက်တယ်အင်္ဂလိပ်လိုတော့ Choose you this day whom you will serve.အဒူကိုကိုယ်ပဲလဲဆိုတာခဏရွေးပါနော်ကျွန်တော်တို့ဖះကိုရွေးမလားဘာလာကိုရွေးမလားနော်ကျွန်တော်တို့အမှန်တရားကိုရွေးမလားမမှန်တဲ့အရာကိုရွေးမလားခဏကျွန်တော်အားလုံးဆုံးဖြတ်ပိုက်ခွင့်ရှိတဲ့ချိန်မှာအများဆုံးဆုံးဖြတ်ပြီးအမှန်တရားကိုကျွန်တော်ယောရှုကပြောလဲငါနဲ့ငါအိမ်သားကတော့ထာဝရဘုရားကိုရွေးမယ်နော်ကျွန်တော်လည်းခင်ဗျားတို့အတွက်ဆုံးဖြတ်ပိုင်ခွင့်မရှိဘူးခင်ဗျားတို့ကိုယ်တိုင်စဉ်းစားပြီးတော့ထာဝရဘုရားကိုယ်ကယူနိုင်ကြပါစေလို့တိုက်တွန်းရည်ညွှန်းချုပ်ပါတယ်